So အားလုံးပဲမင်္ဂလာပါမြန်မာ Touch Academy ကိုပြန်လည်ကြိုဆိုလိုက်ပါနော်ဆိုတော့ပြီးခဲ့တဲ့ကျူတိုရီတော့ကျွန်တော်တို့ကဒီlamp service ပေါ်မှာဒါဟောပေါ့ WordPress ကိုတွင်ထားတယ်ဆိုတော့အဲ့တော့ကျွန်တော် cloud မှာလုပ်ပြထားတာဒါကတော့ကျွန်တော်အခုဒါ local မှာလုပ်ထားတာပေါ့နော်ဆိုတော့အဲ့ဒီခါမှာကျွန်တော်အဲ့တော့ database ကိုဝင်ကျွန်တော်တို့SQL command နေနဲ့ဝင်ရပါနော်ဆိုတော့ကျွန်တော် SQL command နေမရဘူးပေါ့နော်မလုပ်တော့ဘူးဒီတိုင်းကျွန်တော် GUI လုပ်ချင်တယ်တော့ဘယ်လိုလုပ်လို့ရလဲဆိုတော့ကျွန်တော်တို့ကအဲ့ဒီမှာကျွန်တော် PHPMyadmin ကိုတွင်းလို့ရတယ်နော် PHPMyadmin ကျွန်တော်တွင်းလို့ရတယ်ဆိုတော့အဲ့ထက်မှာတော့ကျွန်တော် PHPMyadmin ကိုတွင်းကြည့်ကြမယ်ပေါ့နော်ဆိုတော့အခုဒါကျွန်တော်စကားဒီမှာဆိုရင်sorry so etc was released ပေါ့နော်connection ပြောပါလို့နော် okay အဲ့ဒါကျွန်တော်ကဆို etc was released နဲ့တော့ကျွန်တော် os က22.10နော် okay အဲ့တော့ဒီမှာကျွန်တော်အခုဒါ run ထားတာပေါ့နော်IBA နဲ့ကျွန်တော် server IBA 192.200တော့100ဟောဒီမှာ900တော့100နဲ့ကျွန်တော်ဝင်ထားတယ်ဆိုတော့ဒီမှာ server ရှိတယ်ဆိုတော့အဲ့ server ကလို့ဆိုကျွန်တော်က database ကိုဝင်ရင်ကျွန်တော်ဝင်လို့မရဘူးပေါ့နော်ဆိုတော့ဝင်လို့မရအောင်ဆိုကျွန်တော်ဝင်လို့ရအောင်ဆိုကျွန်တော်ရဲ့ database ကို GUI နဲ့လုပ်လို့ရအောင်ဆိုကျွန်တော်ဘာလုပ်လဲ PHPMyadmin ကိုသင်မယ်နော်ဆိုတော့ PHPMyadmin ကိုကျွန်တော်သင်မယ်နော်အဲ့တော့ကျွန်တော် update လုပ်မယ် update လုပ်ပြီးလို့ရှိရင်ဒီအောက်က command လေးကိုကျွန်တော်သင်မယ်ပေါ့နော်ဆိုတော့PHPMyadmin နဲ့ပတ်သက်တဲ့ PHP function တွေပေါ့နော်PHP extension တွေကျွန်တော်သင်လိုက်မယ် okay တော့သင်ပါလားတော့သင်လိုက်မယ်ပေါ့နော်ဆိုတော့ extension တွေကျွန်တော်ရင်တော့သင်ရမယ်သင်ပြီးမှကျွန်တော်ဘာလုပ်ရမလဲဆိုရင်ဒီ MB string ဆိုတဲ့သူ့ရဲ့အထက်က extension လို့ဒါကျွန်တော်တို့က module လေးတစ်ခုတော့ကျွန်တော်enable လုပ်လိုက်တာပေါ့နော်ပြီးရင်ဒီဟာလေးနဲ့ကျွန်တော်တို့MB string ဆိုတဲ့ဟာလေးကိုကျွန်တော်တို့ enable လုပ်လိုက်မယ်ပြီးလို့ရှိရင်ကျွန်တော်တို့ကဒီ Apache service ကို restart ချလိုက်ရပြီပေါ့နော်သူ့ကိုတွင်းတာလွယ်တယ်ပြီးလို့ရှိရင်ကျွန်တော်ပြီးတော့မှ MySQL ထဲသွားပြီးကျွန်တော်ကြည့်မယ်ပေါ့နော်ဘာလို့လို့လိုအောင်မလဲဆိုတဲ့ဟာဒီမှာသူ installation လုပ်နေတာဒါလေးကျွန်တော်ခဏစောင့်လိုက်မယ်ပေါ့နော်ဆိုတော့ okay အဲ့မှာတော့ဘယ်ဟာကိုတင်ပါလဲ Apache လားပါလဲဆိုတော့ကျွန်တော် Apache ကျွန်တော်တို့ကတင်ထား Apache okay okay တော့ဒီမှာ database နဲ့ပတ်သက်ပြီးတော့ PHPMyadmin ရဲ့ဟာဒီ password ပေးဖို့တောင်းတာပေါ့နော်ဆိုတော့ကျွန်တော် PHPMyadmin နဲ့ပတ်သက်တဲ့ဟာကိုကျွန်တော် password ပေးလိုက်မယ် okay ရပြီokay လုပ်လိုက်ရပြီအဲ့လို service တွေ restart လုပ်တာမယ်ပေါ့နော် okay အပြင်ကျွန်တော်ကဒီမှာ MB string ဆိုတဲ့ဟာလေးကိုကျွန်တော် enable လုပ်မယ်ပြီးရင်ကျွန်တော်က Apache cd restart ပေါ့နော် restart လုပ်လိုက်ဒါလိုရပြီအဲ့ဒါကျွန်တော်ဒီမှာကျွန်တော်အခုချိန်ဝင်ကြည့်အောင်ရလာပြီထင်တယ်ပေါ့နော် /phpMyadmin အဲ့ဒီမှာကျွန်တော်ဝင်လို့ရတယ်အဲ့လောလောဆယ်ကျွန်တော်ဗာနေဝင်လို့ရတယ်ကျွန်တော်က PHPMyadmin နဲ့ပဲဝင်လို့ရမှာနော် PHPMyadmin နဲ့ဝင်ဘယ်လိုဖြစ်မလဲဆိုတော့ကျွန်တော်ကြည့်ကြည့်အောင်နော်ဒီမှာ PHPMyadmin ပေါ့နော်ဆိုတော့ဝင်ကြည့်လိုက်ဝင်ကြည့်လိုက်ဒီမှာကျွန်တော် PHPMyadmin နဲ့ပတ်သက် database တစ်ခုပဲကျွန်တော်တွေ့ရပါတော့အခြား database တွေဆက်ဆောက်မေးလို့ဘာလို့ဆိုရင်တိတ်အဆင်မပြေဘူးနော်ဒီတစ်ခုလည်းကျွန်တော် access ရတယ်နော်အဲ့တော့ again ဒီ user ကိုပဲเนาะဒီ PHPMyadmin user ကိုပဲကျွန်တော်တို့အခြား database တွေအကုန်လုံးကို permission ပေးခြင်းနဲ့ပေးလို့ရတယ်ဒါမှမဟုတ်ကျွန်တော်တို့ root ကိုဝင်လို့ရအောင်လုပ်ချင်တယ်လုပ်လို့ရဒါတော့ကိုကြိုက်တယ်လို့လုပ်ရတယ်ပေါ့နော်ဆိုတော့ကျွန်တော်ဒီမှာအရင်ဆုံးစစ်ကြည့်လို့ရတယ်နော်ဘယ်လိုဆက်လို့ရ MySQL တွေတော့ကျွန်တော်ဝင်လိုက်မယ်နော် MySQL တွေဝင်ပြီးလို့ရှိရင်ကျွန်တော်ဒီမှာ select star from ဆိုပြီးတော့เนาะ select user ပေါ့နော် select user ဒီ authentication ဒီဟာတွေကိုကျွန်တော်ဒီ copy ကူးလိုက်မယ်နော် select user authentication ပြီးလို့ရှိရင် string ဒီ plugin host လာပြီး MySQL server တွေကဆိုရင်ဒီမှာကျွန်တော်လှမ်းဝင်ရတဲ့ PHPMyadmin ပဲရှိရယ်ပြီးလို့ရှိရင်ဒီ MySQL တို့ root ဆိုဒီမှာ envelope ဖြစ်နေဆိုတော့ဒီကောင်းလေးကိုကျွန်တော်တို့က password ပြန်ထည့်ပြီးတော့အကုန်လုံး permission ပေးမလားပေါ့နော်အဲ့လိုမဟုတ်ဘဲနဲ့ကျွန်တော်ရှိနေပြီးသား user ဒီ PHPMyadmin ကိုပဲကျွန်တော်တို့ database အားလုံး access ရအောင်ပေးလို့မလားပေါ့နော်ဆိုတော့အဲ့မှာကျွန်တော်တစ်ခုစဉ်းစားမယ်အဲ့တော့ again ကျွန်တော်တို့ကမဟုတ်ဘူးနောက်ထပ် user တွေအသက်ဆောက်ချင်တယ်ဆိုလည်းဆောက်လို့ရတယ်နော်အရှိကကျွန်တော်တို့lamp မှာလုပ်ခဲ့လို့ပဲ create ဟောပေါ့နော်ကျွန်တော်ဒီမှာ user အသက်ဆောက်မယ်သူ password တွေပေးမယ်ပြီးလို့ရှိရင်ကျွန်တော်တို့ကသူ grant လုပ်တဲ့အချိန်မှာကျွန်တော်ကရှေ့က database တစ်ခုလုံးလား star နဲ့ကျွန်တော်ပေးလို့ရတယ်ဥပမာဒီလိုမျိုးလေးပေါ့နော်ဘယ်လိုဖြစ်မလဲဆိုတော့โอเคဒီမှာကျွန်တော် grant လုပ်လိုက်မယ်ပေါ့နော် grant grant
ကျွန်တော် grind လို့ကျွန်တော်ဒီမှာ grant or privilege on ဆိုပြီးရှေ့မှာကျွန်တော်ဟို lamp တောင်းဆိုရင်ရှေ့မှာကျွန်တော်ဒါ database name ရဲ့ဟာလေးပေးခဲ့ရပါတော့ဆိုရင်မှာ database name ကိုကျွန်တော်မဟုတ်ပါနဲ့ star ပေးခဲ့လို့ရှိရင် database အားလုံးကျွန်တော် access ရမယ်လို့ဆိုလို့ချင်တာပြီးရင်ကျွန်တော် user name ကအခုရှိနေပြီလား PHPMyadmin ပေးမယ်ပြီးလို့ရှိရင် web grant option ပေါ့ဒီဟာပေးလိုက်တယ်ဆိုလို့ရှိရင်သူကMySQL ရပြီးလို့ရှိရင်ဘာရအောင်လို့ဆိုရင်သူက database အားလုံး access ကိုသူရအောင်မှာနော်ဆိုတော့သူက root လို့ပဲဖြစ်သွားမှာပေါ့အဲ့ဒါဆိုရပြီဒါဆိုရင်ကျွန်တော်တို့ကဒီမှာတစ်ချက်သွားကြည့်အောင်ပေါ့နော်ဆိုတော့ဒီထဲမှာ refresh လုပ်ကြည့်လိုက်နော် refresh လုပ်ကြည့်လိုက်ဒီမှာကျွန်တော်တို့အရင်ခုနကတော့ဆို PHPMyadmin တခုလည်းရှိတာအခုဆိုလို့ရှိရင် PHPMyadmin နဲ့မဟုတ်ပဲအခြား database တွေကျွန်တော်ရောက်လာပြီပေါ့နော်ဆိုတော့ကျွန်တော်ဒီလိုနည်းနဲ့လုပ်လို့ရတယ်ပေါ့နော်ဆိုတော့ PHPMyadmin က ဒါ public ဟာမျိုးမို့လို့ကျွန်တော် access လုပ်ဖို့ guest လုပ်ဖို့လွယ်တယ်ဆိုရင်ကျွန်တော်အခြားကောက် user တယောက်ထပ်ဆောက်ပေါ့ user တယောက်ဆောက်ပြီးအဲ့ဒီဟာကိုအခုလိုမျိုးကျွန်တော်ဒီမှာ grant on နဲ့လုပ်လိုက်လို့ရှိရင်ရတယ်အဲ့ဒါဆိုကျွန်တော်အကုန်လုံးဝင်လို့ရအောင်အဲ့ကဲဒါ rule ကိုဟိုဝင်လို့ရလို့တော့ local မှာတော့ဒါမျိုးကကိစ္စမရှိဘူးကျွန်တော် rule နဲ့အပြင်မှာဆိုလို့ရှိရင်ကျွန်တော်ဒါနည်းနည်း guest လုပ်လို့ရတယ် sensitive ဖြစ်တဲ့ data မျိုးဆိုတော့လို့အခြား user တယောက်ထပ်ဆောက်ပြီးလို့ရှိရင်အခု database တစ်ခုချင်း access ပေးခြင်းနဲ့ပြီးပေါ့နော်အော် database အားလုံး access ပေးခြင်းနဲ့ဒီလိုနည်းနဲ့ကျွန်တော်ကြိုက်လို့ပေးလို့ရနော်အဲ့ဒါဒီမှာကျွန်တော်ရောက်ပြီဆိုတော့ normally ထက်မှာ database တွေလာဆောက်လို့ရမယ်အကုန်လုံးလို့ရမယ်နော်အဲ့ဒါဆိုအားလုံးစင်ပြေမယ်ထင်တယ်အားလုံးကျေးဇူးတင်ပါတယ်နောက်ပိုင်းမှာကျွန်တော်